အားလုံးပဲမင်္ဂလာပါရှင် IIT မှာကြိုဆိုပါရစေဒီနေ့ပြသမယ့်အကြောင်းအရာလေးကတော့ AWS ရဲ့ Identity and Access Management IAM Service လေးအကြောင်းပဲဖြစ်ပါတယ်နော်အဲ့တော့ IAM က Web Service တစ်ခုပါပဲ AWS resource တွေကို access တွေလုပ်တဲ့အခါမှာ securely control လုပ်နိုင်ဖို့အတွက်ကူညီပေးတဲ့ Web Service တစ်ခုဖြစ်ပါတယ် IAM ကိုသုံးပြီးတော့ဘယ်သူတွေကို authenticate လုပ်မလဲဘယ်သူတွေကို sign in ပေးဝင်မလဲဆိုတာတွေ control လုပ်လို့ရတယ်နောက်တစ်ခါ AWS resource တွေကိုသုံးဖို့အတွက်ဘယ်သူတွေကဘာတွေသုံးခွင့်ရှိတယ်သုံးခွင့်မရှိဘူးစတဲ့ permission တွေပေးတဲ့authorization ပေါ့နော်အဲ့တော့ authentication တွေ authorization တွေအတွက်ကို control လုပ်ဖို့ဆိုလို့ရှိရင် IAM service ကိုအသုံးပြုလို့ရပါတယ်ရှင်အဲ့တော့ဒီမှာကhands on lab လေးကိုအဓိကထားပြီးတော့ပြောပြသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ theory ကိုတော့နည်းနည်းတော့ပြောပြသွားပါမယ်အဲ့တော့ AWS account create လုပ်တဲ့အချိန်မှာaccount create လုပ်လိုက်တာ ਨੇ sign in identity တစ်ခုရတယ်ပေါ့နော်အဲ့တော့အဲ့ဒီ sign in ဝင်ခွင့်ရှိတဲ့ identity လေးကကိုယ့် account ထဲမှာရှိတဲ့ AWS service တွေအားလုံး resource တွေအားလုံးကို complete access ရပါတယ်အဲ့ဒီ identity လေးကို AWS account root user လို့ခေါ်ပါတယ်အဲ့တော့ root user အနေနဲ့ access လုပ်မယ် login ဝင်မယ်ဆိုလို့ရှိရင်ကို create လုပ်ခဲ့တဲ့ email address ရယ် password ရယ်ပေးပြီးတော့ root user အဖြစ်နဲ့ sign in ဝင်လို့ရမှာပါဒါပေမဲ့ AWS ကတော့ strongly recommend လုပ်တာကတော့သူကday to day text တွေအတွက်ကိုဘယ်တော့မှ root user သုံးပြီးတော့မဝင်ခိုင်းပါဘူး security အရမကောင်းပေါ့နော်အဲဒါကြောင့်မို့လို့ကိုယ့်ရဲ့ root user credential တွေကိုသေချာ keep လုပ်ထားမယ်ပြီးတော့မဖြစ်မနေ root user လုံးမှ root user perform လုံးမှအဆင်ပြေတဲ့ text တွေအတွက်ပဲသုံးဖို့သူက recommend လုပ်တယ်ပေါ့နော်အဲတော့ root user credential လိုတဲ့ text တွေကဘာတွေဖြစ်မလဲဆိုလို့ရှိရင်ဒီမှာ root user credential လိုတဲ့ text တွေကတော့ account setting တွေပြောင်းတာမျိုးတွေ IAM user permission တွေ restore လုပ်တာမျိုးတွေနောက်တစ်ခါ billing and cost management console ကို IAM access ပေးမယ်မပေးဘူး activate deactivate စသဖြင့်ပေါ့နော်ဒါမျိုး access တွေလုပ်တဲ့အခါမှာဒါဒီလို text တွေပေါ့နော်ဒီလို text တွေလုပ်တဲ့အခါတော့ root user credential နဲ့မဖြစ်မနေ access လုပ်ပြီးတော့သုံးရမှာပေါ့နော်အဲ့လို text တွေကလွဲလို့ကျန်တဲ့အလုပ်တွေအတွက်ကကြတော့ day to day text တွေအတွက်ကကြတော့ IAM user တွေ create လုပ်ပြီးတော့သုံးရမှာပေါ့နော်အဲ့တော့ဒါလေးကိုအကြမ်းမြင်ပြောရလို့ရှိရင် AWS မှာ user type 2မျိုးရှိပါတယ်တစ်ခုက owner ပေါ့နော်တနည်းအားဖြင့် root user ပေါ့နောက်တစ်မျိုးကကြတော့ IAM user ပေါ့ identity and access management user ပေါ့အဲ့တော့ root user က AWS account create လုပ်တဲ့အချိန်မှာတော့root user ပါတစ်ခါလေး create လုပ်ပြီးသားဖြစ်မယ်ပေါ့နော်အဲ့တော့ IAM user ကကြတော့ root user က create လုပ်တာလည်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်account တွေ create လုပ်ဖို့အတွက် IAM administrator ထားပြီးတော့ဒီ admin ကနေ create ပြန်လုပ်တာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ AWS user တွေအကုန်လုံးမှာတော့ security credential ရှိမှာပါအဲ့တော့ root user credential အနေနဲ့ဆိုလို့ရှိရင် root user ရဲ့ credential ကသူက full access ရတာပေါ့နော်အဲ့တော့ account ထဲမှာရှိတဲ့ resource တွေအားလုံးအတွက်ကို full resource ရတယ်အဲ့တော့ root user ကို full access ရတာဖြစ်တဲ့အတွက်ကြောင့်မို့လို့IAM policy တွေသုံးပြီးတော့မှ root user access ကို deny လုပ်ဖို့ explicitly deny လုပ်ဖို့ဆိုတာလည်းမဖြစ်နိုင်ပါဘူးအဲ့တော့အဲ့ဒါမျိုးလုပ်ဖို့ဆိုလို့ရှိရင် root user ရဲ့ permission တွေကို limit လုပ်ဖို့ဆိုလို့ရှိရင် service control policy SCP ကိုသုံးပြီးတော့မှ organization SCP ကိုသုံးပြီးတော့မှပဲ control လုပ်လို့ရတယ်အဲဒါကြောင့်မို့လို့ day to day text တွေကို everyday text တွေကိုroot user အနေနဲ့မဝင်ဖို့မသုံးဖို့အတွက်တားမြစ်ထားတာပေါ့နော်အဲ့တော့ security reason အရမသုံးသင့်ပါဘူးအဲ့တော့ IAM နဲ့ပတ်သက်လို့ကIAM feature တွေအနေနဲ့ကဒီမှာလဲဆို short video လေးရှိပါတယ်ဒါ skill builder မှာ AWS training ရဲ့ certification and training page ရဲ့ skill builder page မှာလဲဒီ intro video လေးကိုကြည့်လို့ရပါတယ်IAM feature တွေအနေနဲ့ကတော့ IAM ကဘာတွေပေးလဲပေါ့နော်ဆိုလို့ရှိရင်ကိုယ့်ရဲ့ AWS account ကို share access တွေရမယ်ပေါ့နော်အဲ့တော့တခြား user တွေ IAM user တွေကို permission ပေးလို့ရတယ်အဲ့တော့resource တွေကို administer လုပ်ဖို့သုံးဖို့ပေါ့နော်အဲ့တော့ကိုယ့်ရဲ့
password တွေ access key တွေကို share မလုပ်ဘဲနဲ့သူတို့ account နဲ့သူတို့ပေါ့နော် administer လုပ်လို့ရတယ် resource တွေသုံးလို့ရတယ်အဲ့လိုမျိုး share access ရဖို့အတွက် IAM သုံးလို့ရတယ်နောက်တစ်ခါ granular permission ထားလို့ရတယ်အဲ့တော့ different granular ကတော့ different permission တွေကို different people တွေကို different resource တွေအတွက်ပေးတာပေါ့နော်အဲ့လိုလဲခွဲပြီးတော့အဆင့်ဆင့်ပေါ့ condition တွေထားပြီးတော့မှပေးလို့ရတယ်ပေါ့အဲ့တော့ဥပမာဆိုလို့ရှိရင်တချို့ user တွေကို EC2 ကို complete access ပေးမယ်ပေါ့now S3 storage ကိုလည်း S3 ကိုလည်း complete access ပေးမယ် DynamoDB ကို complete ပေးမယ် Redshift ကိုပေးမယ်တခြား AWS service တွေကို complete access ခွင့်ပြုမယ်ဆိုပါတော့ပေါ့နော်နောက်တစ်ခါတချို့ user တွေကို complete ပေးပြီးတော့တခြား user တွေကိုကြတော့အခြား user တွေကိုကြတော့ read only access ပဲပေးမယ်ပေါ့တချို့SAM packet တွေကို packet access ကို read only ပဲလုပ်ခွင့်ပေးမယ်ပေါ့ read only ပဲ access လုပ်ခွင့်ရမယ်နောက်တစ်ခါတချို့ EC2 instance တွေကို administer လုပ်ခွင့်ပေးမယ်စသဖြင့်ပေါ့နော်နောက် billing option တွေကို access လုပ်ခွင့်ပေးမယ်တခြားဘာမှမပေးဘူးဒါမျိုးတွေလည်းအဆင့်ဆင့်သတ်မှတ်လို့ရတယ်ပေါ့နော်အဲ့တော့ဆိုပြီးသူရဲ့ feature တွေကတော့အများကြီးပါပဲအဲ့တော့ဒီမှာကတော့စပြီးတော့ဒီ IAM user လေး create လုပ်တာလေးပြောပြပါပါမယ်နော်အဲ့တော့ဒီမှာကဒါဝင်နေကြIAD lab account လေးကို STUCPE ဆိုရဲဒီ account လေးနဲ့sign in ဝင်ထားတယ်ပေါ့နော်အဲ့တော့ဒီထဲမှာတခုခု service တခုခုသွားခြင်းလဲဆိုလို့ရှိရင် IAM လို့ရိုက်လိုက်မယ်အခု IAM ကို access လုပ်ချင်တာဆိုတော့အဲ့တော့ service ထဲမှာ IAM လို့ရှာလိုက်လို့ရှိရင် IAM ဆိုတာပေါ်လာမယ်ဒါဆိုရင် IAM management console dashboard ထဲကိုရောက်တယ်ပေါ့နော်ဒီထဲမှာရောက်နေတဲ့အချိန်မှာဒီမှာ user ရှိတယ် user group စသဖြင့်ပေါ့နော်ဒါတွေရှိမယ်ပေါ့အဲ့တော့ user ကိုစပြီးတော့သွားလိုက်မယ်user မှာ add user ပေါ့နော် user တယောက်စောင့်ကြည့်မယ်ပေါ့ဒါဆိုရင် user 1လို့ပေးလိုက်မယ်ဆိုပါတော့ပေါ့နော်အဲ့တော့ user 1ဆိုပြီးတော့ user name ထည့်လိုက်တယ်ထည့်လိုက်ပြီးလို့ရှိရင်ဒီမှာသူကaccess type ကိုရွေးခိုင်းတယ်ပေါ့နော်အဲ့တော့ programmatic access လိုချင်တယ်ဆိုရင်ဒါကိုယူလို့ရတယ် access key ဒါယူလို့ရတယ်ပေါ့နော်နောက်တစ်ခါ management console access ပဲပေးချင်တယ်ဆိုလို့ရှိရင်ဒါပဲဒီတစ်ခုပဲရွေးလို့ရတယ်ပေါ့နော်အဲ့တော့ဒီတစ်ခုရွေးလိုက်တဲ့အခါမှာဒီအပေါ်ကတော့ programmatic ကတော့ AWS API တို့ command line interface တို့ SDK စသဖြင့်ပေါ့တခြား development tool တွေနဲ့ access လုပ်ချင်တယ်ဆိုလို့ရှိရင်ဒါလေးပါယူလို့ရတယ်ပေါ့နော်ဒီမှာတော့ management console access နဲ့ပဲစမ်းပြမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီတစ်ခုပဲရွေးလိုက်ပါမယ်အဲ့တော့ console password ကိုတခါတည်းပေးလိုက်လို့ရတယ် auto generate password ရွေးလဲရတယ်ဒါမှမဟုတ် custom password ရွေးလဲရတယ်ပြီးလို့ရှိရင်ဒီမှာ require password reset ပေါ့နော်အဲ့တော့ auto generate အနေနဲ့ random password ယူလိုက်ပြီးတော့သူ့ဘာသာသူ user ကိုယ်တိုင်ကsign in ဝင်လိုက်တဲ့အချိန်မှာ password အသစ်ပြန်ပြီးတော့ create လုပ်တဲ့ပုံစံမျိုးလုပ်လို့ရတယ်ပေါ့နော်အဲ့တော့အဲ့လိုမသွားတော့ပါဘူးဒီမှာတော့ test ပဲဖြစ်တဲ့ကြောင့်မလို့ user ကိုလည်းပေးပြီးတော့မပြင်တော့ဘူးပေါ့နော်အဲ့တော့ create မလုပ်ခိုင်းတော့ဘူးအဲ့တော့ကိုယ့်ဘာသာကိုထည့်လိုက်မယ်ပေါ့နော်ဒါဆိုရင်ဆိုပါတော့ပေါ့နော်password လေးသတ်မှတ်လိုက်တယ်သတ်မှတ်ပြီးလို့ရှိရင်ဒါ next permission ပေါ့ပေးလိုက်တယ်ပေးလိုက်ပြီးတော့ဒီမှာဆိုရင်အဲ့တော့ဒီမှာသူက permission တွေသတ်မှတ်လို့ရတယ်ပေါ့နော်အဲ့တော့ user create လုပ်မယ်ပြီးလို့ရှိရင် permission တွေသတ်မှတ်မယ်သတ်မှတ်တဲ့အခါမှာgroup တစ်ခုခုတည်းကိုဒီ user ကိုထည့်မှာလားဒါမှမဟုတ်လို့ရှိရင် existing user ကနေမှ permission တွေကို copy ကူးမှာလားဒါမှမဟုတ်ရင် existing policy ကို တိုက်ရိုက် attach လုပ်မှာလားပေါ့နော်အဲ့တော့၃မျိုးရွေးလို့ရတယ်အခုသူပြထားတာကတော့ပထမဆုံး selection ဖြစ်နေတဲ့ဟာပေါ့နော် user ကိုဒီ group ထဲထည့်မယ်ပေါ့ဆိုတော့အခုဆောက်လိုက်တဲ့ user ကို admin group ထဲထည့်ခြင်းလဲဆိုရင်ဒီမှာရွေးလိုက်ရုံပဲပေါ့နော်ဒါဆိုရင်သူ administrator access ရမယ်အဲ့တော့ဒီမှာကတော့ဒါဆိုရင်ဒါ copy ဆိုရင်ဒါတရရောက်စီကနေ copy ကူးတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့existing policy ကိုဓာတ်ရိုက် attach လုပ်မယ်ဆိုခဲ့လို့ရှင်တော့ဒီထဲကနေရွေးရမှာပေါ့နော်အဲ့တော့ကိုဘာ policy ပေးခြင်းလဲတော့ရှာရမယ်အဲ့တော့ဒီမှာတော့ read only ကို send ခြင်းနဲ့ test လုပ်ခြင်းတဲ့အတွက်ကြောင့်မလို့ read only ရွေးလိုက်မယ်ပေါ့နော်
read only တွေကဒီမှာ service အမျိုးမျိုးပေါ့နော်အမျိုးမျိုးထဲမှာကိုဘယ် service ကို read only ပေးမှာလဲပေါ့နော်အဲ့တော့တစ်ခုချင်းစီအတွက်ကို service တစ်ခုချင်းစီအတွက်ကို read only တွေရှိတယ်EC2 နဲ့ဆိုင်တာဆို EC2 ပေါ့နော်အဲ့တော့ဒီမှာတော့S3 လေးနဲ့ပတ်သက်ပြီးတော့ read only access ပဲထားမယ်ဆိုပါတော့ပေါ့နော်ဒါဆိုလို့ရှိရင် S3 read only access လို့ပေးလိုက်မယ်ပြီးရင်ဒါ tag လုပ်ချင်တယ်ဆိုရင်ထည့်လို့ရတယ် key value ပဲပုံစံမျိုးနဲ့ကိုယ့်ရဲ့ user ကို tag မှတ်ထားလို့ရတယ်ပေါ့နော်ဒီမှာတော့မထည့်တော့ပါဘူးဒါဆိုရင်ဒီမှာသူ user 1လို့ပြောတယ်ပြီးလို့ရှိရင် access type က management console ကနေ access လုပ်လို့ရတယ် password ပေးထားတယ်console password type က custom စသဖြင့်ပေါ့နော်အဲ့တော့ manage policy ကဘာဖြစ်မလဲဆိုရင်ဒါခုနကတော့ S3 ကို read only access ရတယ်လို့ပေးထားတယ်ပေါ့အဲ့တော့ create user လို့ပြောလိုက်ပါမယ်ဒါဆိုရင် success ဖြစ်သွားပါပြီအဲ့တော့ဒါဆိုရင်ဒီမှာ login ဝင်လို့ရတယ်sign in link လေးပေးထားတယ်ပေါ့နော်အဲ့တော့ဒါလေးကို copy လုပ်လိုက်မယ်ဒီဘက်မှာတခြား browser လေးတစ်ခုနဲ့ဖွင့်ကြည့်လိုက်ပါမယ်အဲ့တော့ account ID က ID lab ထဲဝင်မယ်အဲ့တော့ဒီမှာက user 1ခုနကတိန်းတော့တိန်းလိုက်တယ်ပေါ့နော်user 1လေးနဲ့number ပေါ့ဒါဆိုရင်ပြန်ပြီးတော့ရိုက်ချင်မယ်နော်အဲ့တော့ဒါဆိုရင် access ရသွားပြီပေါ့နော်access ရသွားတော့အဲ့တော့ဒီမှာဒါဆိုရင်ဒီမှာလဲဒါ ID lab ထဲကဒီအကောင့်ပေါ့နော်အဲ့တော့ဒီမှာကျတော့ ID lab ရဲ့အခုလေးတွေစောက်လိုက်တဲ့ user 1ဆိုတဲ့အကောင့်ပေါ့နော်အဲ့တော့ user 1ဆိုတဲ့အကောင့်ရှိနေတယ်အဲ့တော့ဒီမှာဒါ new ဆိုတော့ဘာမှမရှိသေးဘူးပေါ့နော် S3 နဲ့ပတ်သက်လို့စမ်းကြည့်လိုက်မယ်ပေါ့နော် S3 ကို read only access ပေးထားတဲ့အတွက်ကြောင့်မို့လို့S3 ကိုဝင်ကြည့်လိုက်မယ်အဲ့တော့ပြီးခဲ့တဲ့ပတ်တွေကပြောပြခဲ့တဲ့ S3 နဲ့ပတ်သက်တဲ့bucket create လုပ်တာတွေ object လေးတွေ upload လုပ်တာတွေပြောခဲ့ဘူးတော့ပေါ့နော်အဲ့တော့ဒီမှာလဲ S3 ရဲ့မှာ bucket လေးတစ်ခု create လုပ်ကြည့်ပါမယ်အဲ့တော့ဒီမှာ S3 bucket ထဲကိုသူရောက်နေပြီပေါ့နော်အဲ့တော့ S3 manage console ရောက်နေပြီအဲ့တော့အဲ့ဒီအချိန်မှာ bucket create လုပ်ကြည့်လိုက်မယ်bucket create လုပ်မှာဆိုတော့ထုံးစံတိုင်းထည့်ရမယ့်ဟာတွေထည့်မယ်ပေါ့နော်အဲ့တော့ user 1ရဲ့ bucket ပေါ့region ကိုဒီတိုင်းပဲထားလိုက်မယ်ဒါတွေလည်း default ပဲထားလိုက်မယ်ဒါတွေအကုန်လုံး default ပဲထားလိုက်မယ်အဲ့တော့ create bucket လို့လုပ်ကြည့်မယ်bucket ကတူနေရပေါ့နော် bucket တူနေရဆိုတော့ okay နော်မရှိတော့ဘူး bucket နေရာ unique ဖြစ်ရတယ်ဆိုတော့တူလို့မရဘူးပေါ့နော်create လုပ်လိုက်တယ်ဒါဆိုရင်ဒီမှာပြောပြီပေါ့နော်အဲ့တော့ permission require ပေါ့အဲ့တော့ကိုရီးယားဒီ account ကိုဘယ်သူ့ကိုပဲပေးထားတာလဲဘာလို့ဖို့ပဲပေးထားတာလဲဆိုတော့ read only ပဲပေးထားတဲ့အတွက်ကြောင့်မို့လို့modify လုပ်ခွင့်မရှိဘူးပြင်ခွင့်မရှိဘူး bucket တွေ create လုပ်ခွင့်မရှိဘူးပေါ့နော်အားကြောင့်မို့လို့ဒါကိုက create bucket ဆိုရဲ permission လိုတယ်ပေါ့နော် bucket create လုပ်ဖို့ဆိုလို့ရှိရင် create bucket permission လိုပါတယ်ဆိုရဲ error လေးပြရတယ်ပေါ့နော်အဲ့တော့ error ကတော့ access denied ဘာလို့လဲဆိုတော့ဒီ user 1ဆိုတဲ့ user ကို bucket create လုပ်ခွင့်မပေးထားဘူးပေါ့နော်အဲ့တော့ဒါဆိုရင်ဒီတစ်ပတ်မှာတော့ဒါ IAM user account လေးတစ်ခုစောက်ပြီးတော့သူ့ကို read only access ပေးပြီးတော့ပြန်ပြီးတော့ access လုပ်ကြည့်ရပါဟုတ်ကျေးဇူးတင်ပါတယ်ရှင်ရှေ့ဘက်မှာပြန်တွေ့ပါဦးမယ်နော်